အာဏာသိမ်းစစ်ကောင်စီအပေါ်မှာတော်လှန်ရေးအောင်မြင်ဖို့ဆိုရင်စစ်ကောင်စီရဲ့ဘန်နာရေးထိခိုက်အောင်စီးပွားရေးပိုင်းမှာအလေးပေးတိုက်ခိုက်ရမယ်လို့ National War College ပေါမောက်ခဇက်အဘူဇာကပြောပါတယ်။ပေါမောက်ခဇက်အဘူဇာဟာအရှိတောင်အာရှဒေသတွေငင်းကြီးလုပ်ငန်းစဉ်ပုံကန်တော်လှန်ရေးရန်မုံငွေထောက်ပို့နဲ့နိုင်ငံရဲ့အရာလက်နက်ကင်ဒေါ်လာမှုတို့ကိုနှစ်ပေါင်း30ကျော်ကြာလေ့လာနေသူဖြစ်ပါတယ်။NUG ကြားကာလအမျိုးသားညီညွတ်ရေးအစိုးရနဲ့ PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့အနေနဲ့အလေးပြရမယ့်အချက်နှစ်ချက်ကိုသူကအခုလိုထောက်ပြသွားပါသေးတယ်။ Here I want them to do two things. Focus on the military's own limitations in logistics. ပထမအချက်ကတော့စစ်တပ်ရဲ့အချက်ကြာကြတဲ့နေရာတွေကိုပြတ်မှတ်ထားပါမယ်။စစ်သားတွေမှာလည်းနဲ့အပြည့်အစုံမရှိကြတာကိုကြည့်ရင်စစ်တပ်မှာအရင်းမြစ်တွေကုန်ခန်းလာပြီလို့သုံးသပ်လို့ရပါတယ်။အရင်တုန်းကတော့ကုန်းလမ်းကနေတည်ယူပို့ဆောင်သလိုသွားလာလို့မရတော့တဲ့အတွက်စစ်တပ်ကရေကြောင်းလမ်းကိုအဓိကထားသုံးပါတယ်ဒီအချက်ကို NUG နဲ့ PDF တို့သတိထားမိဖို့လိုပါတယ်စစ်တပ်ရဲ့မြန်မာပြည်ရင်းကလက်နက်ထုတ်ဆက်ယုံတွေကိုပြစ်မှတ်ထားရပါမယ်စစ်တပ်ရဲ့စစ်တပ်နိုင်မှုစွမ်းရည်အားနည်းအောင်လုပ်ရပါမယ်ကြည်စံတဲ့လက်နက်ငယ်ထုတ်ဆက်ယုံတွေထုတ်လုပ်နိုင်စွမ်းရော့အောင်လုပ်ဖို့ဆိုရင်ကုန်ကျန်းအားလုံးကိုဖျက်တောက်စရာမလိုပါဘူးကုန်ကျန်းတမျိုးမျိုးမရအောင်လုပ်ဖို့ပဲလိုတာပါပစ္စည်းအပြည့်အစုံမရှိရင်ကြီးစံတွေလက်နက်ငယ်တွေမထုတ်နိုင်ပါဘူးဒုတိယတစ်ချက်ကတော့စစ်ကောင်စီရဲ့ချက်ကောင်းဖြစ်တဲ့စီးပွားရေးပါစစ်ကောင်စီကနိုင်ငံစီးပွားရေးကိုနည်းနည်းနင်းနင်းမကင်တွယ်နိုင်တာအတိအသာကြီးပါချက်ငွေတန်ဖိုးကျဆင်းကုန်စည်နှုန်းထိုးတက်လောင်စာဆီနဲ့တန်ငွေတင်ပို့နိုင်မှုအားနည်းဗဟိုဘဏ်ကလည်းအစကတည်းကတိတ်များမရှိတဲ့အရန်ငွေတွေကိုထုတ်သုံးရဖြစ်ကုန်ပါတယ်ကိုရန်သူကအမားလုံနေပြီဆိုရင်လွတ်ထားလိုက်ပါဆိုပြီးနပိုလီယံပြောခဲ့ဘူးပါတယ်စစ်ကောင်စီကနိုင်ငံစီးပွားရေးကိုတည်ငြိမ်အောင်မကင်တွယ်နိုင်သေးသလိုတော်ယုံနဲ့လုံနိုင်အောင်မှလည်းမဟုတ်ပါဘူး2023စစ်ကောင်စီရွေးကောက်ပွဲကျင်းပတဲ့အခါကျရင် NUG နဲ့တိုင်းသားတော်လှန်ရေးအဖွဲ့ ERO တွေကြားမှာအမြင်ကွဲပြားတာတော်လှန်ရေးကိုဆက်ပြီးတော့ထောက်ပံ့ဖို့ငွေအားလူအားအရင်းမြစ်တွေ NUG ဘက်ကကုန်ခန်းသွားပြီးတော့တော်လှန်ရေးအားရော့အားပြက်လာဖို့စစ်ကောင်စီကမျှော်လင့်ထားတာပါခေတ်စစ်ပွဲဟာစစ်မြေပြင်တိုက်ခိုက်မှုတစ်ခုတည်းနဲ့ဆုံးဖြတ်တာမဟုတ်ဘဲနဲ့ဘယ်ဘက်ကကြာရှည်တောင့်ခံရည်တည်နိုင်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့အနိုင်ရှုံးဆုံးဖြတ်တော့မှာဖြစ်တဲ့အကြောင်းပေါမောက်ခအဘူဇာကထောက်ပြထားပါလိမ့်။ဒါကြောင့်တော်လရေးကိုထောက်ပံ့ဖို့ရန်မုံငွေရှာတာအပြင်တခြားအချက်6ချက်ကိုလည်းအလေးပေးလှုပ်ဆောင်ရမယ်လို့သူကထောက်ပြထားပါလိမ့်။ဒီအချက်6ချက်ကတော့ကြောက်မြတ်တင်ပို့မှုလိုမျိုးစစ်ကောင်စီအတွက်ဝင်ငွေရနေတဲ့လမ်းကြောင်းတွေကိုပိတ်ဆို့တာနိုင်ငံတကာတန်ခတ်ပိတ်ဆို့မှုတွေပို့ပြီးတော့ချမှတ်တာရေနံပိုက်လိုင်းတွေကိုပိတ်မှတ်ထားတိုက်ခိုက်တာလက်နက်စရုပ်လိုမျိုးစစ်ကောင်စီရဲ့အချက်ချာကြတဲ့လုပ်ငန်းတွေကိုပိတ်မှတ်ထားတိုက်ခိုက်တာအရေးပါတဲ့လူတွေကိုပိတ်မှတ်ထားလုံခြံတပ်ဖြတ်တုတ်တင်ရှင်းလင်းတာတွေနဲ့အာဏာသိမ်းမှုကြောင့်အမျက်ထုတ်နေတဲ့သူတွေကိုမှတ်သားထားပြီးတချို့ NUG လွှတ်တော်ဖွဲ့စည်းတဲ့အခါမှာစစ်ဆေးအရေးယူဖို့ဒီချက်တွေလည်းပါဝင်တာဖြစ်ပါသေးတယ်We've seen people refuse to pay their electric bills. This has cost the regime billions of dollars. ပြည်သူတွေမိသားစုမဆောင်တာမျိုးကစစ်ကောင်စီအတွက်ဒေါ်လာဘီလီယံနဲ့ချီဆုံးရှုံးစေပြီးစစ်ကောင်စီရဲ့ဝင်ငွေကိုထိခိုက်စေပါတယ်။အစိုးရဈေးကွက်မှာကြောက်မြဲလေးလံတင်ရောင်းချတာမျိုးကနေလဲစစ်ကောင်စီဝင်ငွေရနေတာကြောင့်ဒါမျိုးကိုပြစ်မှတ်ထားရပါမယ်။နိုင်ငံတကာပိတ်ဆို့တက်ခတ်မှုချမှတ်ဖို့ကအမေရိကန်နဲ့ဥရောပသမဂ္ဂလိုပြည်ပနိုင်ငံတွေရဲ့တာဝန်ဆိုပေမဲ့ပြည်သူတွေထိခိုက်မှာစိုးရိမ်ပြီးအစိုးရဘဏ်တွေကိုပိတ်ဆို့မှုချဖို့တွန်းဆုတ်နေတဲ့နိုင်ငံတွေကို NUG ကတိုက်တွန်းနှားချရပါမယ်။မြန်မာပြည်သူတွေကထိခိုက်ခံနေရပြီးပါပြီ။စီးပွားရေးလည်းချွတ်ချုံကြပြီးတော့ဆင်းရဲတွေနဲ့နေပါပြီ။ဒါကြောင့်မြန်မာပြည်သူတွေကိုငဲတယ်လို့ကြီးပြောပြီးတော့ပိတ်ဆို့မှုမချဘဲမနေပါနဲ့။မြန်မာပြည်သူတွေရဲ့ပိတ်ဆို့မှုနဲ့စစ်ကောင်စီအ мян ပြုတ်ကြရေးကိုပဲအလေးပေးပါဆိုပြီး NUG ဘက်ကတခြားနိုင်ငံတွေကိုနှားချရပါမယ်။နောက်တစ်ချက်ကတော့ NUG ပေးလို့မျိုးonline ငွေချေစနစ်တွေကိုသုံးရင်စစ်ကောင်စီအိတ်ကတ်ထဲငွေဝင်တာကနေရှောင်နေပါတယ် Starlink လို့ဂျူရုဆက်သွယ်ရေး satellite တွေရှိရင်လည်းပိုအသုံးဝင်ပါပါအခုကစစ်ဖြစ်နေတာပါစစ်ဆိုတာရန်သူကိုအမြန်ဆုံးအလဲထိုးနိုင်မှုဥတည်ချက်နဲ့တတ်ရပါတယ်ဒါကြောင့်ပြင်းမှတ်ထားတုတ်တင်ရှင်းလင်းမှုတွေလှုပ်ဆောင်သင့်ပါတယ်စစ်ဖြစ်နေတဲ့အချိန်မှာစစ်တပ်အတွက်အရေးပါတဲ့သူတွေကိုတုတ်တင်ရှင်းလင်းတာကလူထုကိုထိခိုက်နိုင်တဲ့မျိုးပြမှာဘုံဖောက်ခွဲတာထက်ပိုပြီးတော့ထိရောက်တယ်လို့သူကပြောပါတယ်။ဒါ့အပြင်ရေနံနဲ့သဘာဝတန်ငွေပိုက်လိုင်းတွေကိုပြင်းထန်ထားပြီးတော့တိုက်ခိုက်ဖို့ကိုလည်းသူကတိုက်တွန်းသွားပါတယ်။တရုတ်ရဲ့အဓိကပိုက်လိုင်းနှစ်ခုကိုမတိုက်ခိုက်နိုင်ဘူးဆိုရင်တော့မှထိုင်းနိုင်ငံကိုပေးနေတဲ့ပိုက်လိုင်းကိုပြင်းထန်ထားတိုက်ခိုက်ရမှာဖြစ်ပြီးအရင်တစ်ခါထိုင်းပိုက်လိုင်းမှာတစ်ကြိမ်ပောက်ကွဲခဲ့ဘူးလို့ပဲဒါမျိုးကိုပုံမှန်အကြိမ်ကြိမ်လှုပ်တင်နေဆိုပြီးတော့ပြောသွားပါတယ်။စစ်ကောင်စီအနာရပြီးတဲ့နောက်အကျိုးမြတ်ရနေသူတွေကဘယ်သူတွေလဲဆိုတာကိုမှတ်သားထားပြီးဒီလူတွေကိုတက်ခတ်ပိတ်ဆို့မှုချမှတ်ဖို့တခြားနိုင်ငံတွေကို NUG ကအသိပေးရမယ့်တာဝန်ရှိတဲ့အကြောင်းနဲ့အနာဂတ်မှာ NUG ကလှုပ်တော်ဖွဲ့စည်းပြီးတဲ့အခါမှာလည်းဒီကိစ္စတွေကိုပြန်လည်ပြီးတော့အရေးယူရမှာဖြစ်တဲ့အကြောင်းသူကပြောသွားပါတယ်
်ပေါမောက်ခအပူစားထောက်ပြသွားတဲ့အချက်အများစုကိုမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံယာယီတာဝန်ခံဟောင်းပရစ်စလာကလပ်ကသဘောတူခဲ့ပေမဲ့လည်း NUG နဲ့ဒေါ်လာရင်းမှာပါဝင်နေတဲ့သူတွေအားလုံးအနေနဲ့တတိထားကင်တွေ့ရမယ့်အချက်တွေကိုသူကထောက်ပြပြောဆိုသွားပါလိမ့်One of the problems the NUG has is that they don't NUG ရင်ဆိုင်နေရတဲ့ပြဿနာတစ်ခုကနိုင်ငံတွင်းမှာရှိတဲ့လက်နက်ကင်တပ်ဖွဲ့အလုံးကို NUG ကထိမ့်ချုပ်ထားတာမဟုတ်တဲ့အတွက်စစ်ကောင်စီနဲ့စစ်ကောင်စီရဲ့လုပ်ငန်းတွေအပေါ်မှာတိုက်ခိုက်ဖို့တိတိကျကျညွှန်ကြားရတာခက်ခဲနိုင်တဲ့အပြင် NUG ရဲ့သဘောထားနဲ့မတိုက်ဆိုင်တဲ့တိုက်ခိုက်မှုတွေကိုလည်းမြေပြင်ကလက်နက်ကင်အဖွဲ့တွေလုကောင်းလုနိုင်ပါတယ်နိုင်ငံတကာအားပေးထောက်ခံမှုနဲ့အစိုးရအဖြစ်သတ်မှတ်ဖို့ NUG ဘက်ကတွန်းအားပေးပြီးတော့လှုပ်ဆောင်နေတဲ့အချိန်မှာပြည်ပရင်းနှီးမြှုပ်နှံမှုတွေကိုတိုက်ခိုက်ရင် NUG အနေနဲ့အထူးသဖြင့်တရုတ်နဲ့အာဆီယံလိုနိုင်ငံတွေနဲ့တန်တမန်ဆက်ဆံရေးလမ်းဖောက်ဖို့အတွက်ပို့ပြီးတော့ခက်ခဲသွားနိုင်ပါတယ်။အတိအကျထုတ်မပြောနိုင်ပေမဲ့ NUG နဲ့ American အစိုးရကြားမှာလှုပ်ဆောင်နေရပြီးအများကြီးရှိပါတယ်။တရုတ်နဲ့ဆက်ဆံနေကြတိုင်းသားတော်လှန်ရေးအဖွဲ့တွေကနေတဆင့်မဲဖြစ်စေတရုတ်နဲ့လည်းအလုပ်သဘောဆက်ဆံရေးကို NUG ဘက်ကနေပြီးတော့ဆက်ပြီးတော့ထားရှိတာပါ။ဒါကနောက်မှအကျိုးရှိလာမှာပါ။ပါမောက်ခအဘူဇာပြောသလိုပဲမြို့တွေမှာဘုံခွဲတာကိုကျွန်မလည်းအားမပေးပါဘူး။ပြစ်မှတ်ထားလောက်ကျန်တုတ်တင်ရှင်းလင်းမှုတွေလုပ်ရင်လည်းတတိထားဖို့လိုပါတယ်။စစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေကိုပြစ်မှတ်ထားတိုက်ခိုက်ရမယ်ဆိုပေမဲ့မြန်မာနိုင်ငံမှာတိတ်မရှိတော့တဲ့ပြပရင်းနှီးမြှုပ်နှံမှုတွေကိုတော့ခြံသားတင်နေလို့တော့ကျွန်မထင်ပါတယ်။အော်တိုဘားလ19ရက်နေ့မှာအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်အခြေစိုက် Stimson Center မှာပြုလုပ်တဲ့ဆွေးနွေးပွဲကိုတော့အရှေ့အာရှအစီအစဉ်ရဲ့တွဲဖက်ညွှန်ကြားရေးမှူးနဲ့အကြီးတန်းပညာရှင်ယွန်းဆန်ကဆွေးနွေးပွဲမှာအစီအစဉ်မှူးဖြစ်ဆောင်ရွက်ခဲ့ပြီးတော့ရှေးတောင်အာရှဒေသအတွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်ပုံကန်တော်လှန်မှုဆိုင်ရာရန်ပုံငွေထောက်ပံ့မှုနဲ့ထောက်ပံ့ပို့ဆောင်ရေးနိုင်ငံရေးအရာလက်နက်ကင်တော်လှန်မှုတွေကိုလေ့လာနေတဲ့ National War College ကပေါမောက်ခဇက်အဘူဇာနဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်မှုဟောင်း Priscilla Club တို့လည်းပါဝင်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ရှင်။